ဒီလိုဘယ်လိုပြောမလဲဘောဓာတိကြီးဝါဝါနဲ့လိုလိုလားလားနဲ့ဒီမှာလက်ဆောင်ကနေပြောချင်းလူတွေရောခေါင်းမကြည့်ပါဘူးသူကလက်ထောက်ပြီးပေးနေပါတယ်ရှင်။ဒါကျွန်တော်ပြောကြတာဘောဓာတိကြီးနှလုံးသားမြေကြီးရောအဖြစ်ပေါ်တော့ဒီမှာမြေရဲ့ဟာကြိုက်လို့မြေရတာမကြိုက်လို့မြေရတာကျွန်တော်မသိဘူးเนาะဒါပေမဲ့ကျွန်တော်တို့ဒီချင်းချင်းရဲ့အချင်းချင်းရဲ့အတိုင်းအတာတွေမှာအကြမ်းတွေပြောဒေသချင်းရမကြိုက်